အခုကျွန်တော်ပြပြသွားမယ့်သင်ခန်းစာကဒါဆိုလာဆဲတစ်ခုမှပါတယ်ဆိုလာဆဲလေးတွေယူပြီးတော့နေရောင်ရတဲ့အခါမှာကျွန်တော်တို့လုပ်တဲ့အဲဒီလျှပ်စစ်ဆိုင်းအင်ကိုပြောင်းလဲထုတ်လုပ်ပြီးတဲ့ process နဲ့ပြတ်သက်ပြီးတော့ဟုတ်လားဒီ process ကိုဘယ်လိုဖတ်ပြီးရယူထားသလဲဆိုတဲ့အပိုင်းကိုဆက်ပြီးတော့ပြောမှာဖြစ်ပါတယ်အဲ့တော့ဒီနေရောင်ရတဲ့ပုံမှာမူတည်ပြီးတော့လျှပ်စစ်ဆိုင်းအင်ရဖို့ဟာဒီ process ကိုဖြစ်တည်လာဖို့အတွက်ကအဓိကဒီဆိုလာဆဲကိုကျွန်တော်ကဆီလီကွန်မတီရနေပြီးတော့မှဟုတ်လား ထုတ်ထုတ်ထတာပေါ့เนาะအဲ့ဒီဆီလီကွန်ကလည်းတော်တော်လေးကိုတန်းစင်ထားတဲ့ဆီလီကွန်မက်ထရီယာပေါ့เนาะအဲ့တော့တကယ်ဟဟလာလက်တွေ့ပြင်ပမှာသတ္တုတွေနေတဏီယာကနေရတဲ့ဟဟလာဒီသတ္တုတွေဟဟလာဆီလီကွန်ပါတဲ့သတ္တုမှန်ပေမဲ့လို့ဆီလီကွန်အပြူဟာပါလာတာမဟုတ်ဘူးလုံးဝတန်းစင်ပြီးသားဆီလီကွန်ရတာမဟုတ်ဘူးဒီဟဟလာမိုင်းခွဲနေသတ္တုတွေနေရာကြီးရတဲ့အရာတွေကဆီလီကွန်အပြင်တခြားတခြားတော့ material တွေရာတခြားကြတော့ဒီ chemical တပောင်းတွေကပာဝင်လာတယ်ပေါ့နော်ပာဝင်လာတဲ့အတွက်ကျွန်တော်တို့ညာအဓိကဆီလီကွန်ဖြစ်တဲ့အတွက်ဒီပာဝင်လာတဲ့အယောနോဟိုလာ chemical တွေဟိုလာပြီးတော့ဒီတတုတွေကိုဘာလို့ရလဲဆိုတော့ဖေထုတ်ပြရလေပေါ့နော်ဒါမှသာဟိုဖေထုတ်နေဆိုတာတန့်စင်နေပြောတာပေါ့အဲဒါမှသာကျွန်တော်တို့လိုချင်တဲ့ဒီတန့်စင်နေဆီလီကွန် material ကိုရပါမပေါ့နော်အယောနတွေမပါတဲ့ဆီလီကွန်ကိုရပါပေါ့နော်အဲ့တော့ တကယ်ကြေကျွန်တော်တို့အပြင်ကနေရလာတဲ့အခါမှာကွတ်ဆိုရယ်မက်တီရီယယ်ရလာတယ်အဲ့ကောင်ကဘာလဲဆိုတော့အဲသူ့ရဲ့ဒီဟိုဟာဒီဓာတ်ပေါင်းကကြတော့ဘာပါလဲဆိုတော့ဆီလီကွန်ရယ်အောက်ဆီဂျင်ရယ်ဆိုပြီးတော့ပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကလုံးချင်တာဆီလီကွန်အဲ့တော့သူ့ထဲမှာပါနေတာကအောက်ဆီဂျင်ကပါနေတယ်ဒါကြောင့်မလို့ဆီလီကွန်ရဖို့အတွက်ကျွန်တော်ကအောက်ဆီဂျင်ကိုဖယ်ထုတ်ရမယ်အောက်ဆီဂျင်ကိုတန့်စင်ပြရမယ်နော်အဲ့လိုတန့်စင်ပြီးတော့မှတန့်စင်လိုက်တော့မှ ကျွန်တော်လိုချင်တဲ့ဒီဆီလီကွန်မက်တေးရီယယ်ကိုရပါမလို့เนาะအဲ့တော့ဘယ်လိုတည်ဆင်မလဲဆိုတဲ့အပိုင်းကိုဆက်ပြီးတော့တွားပါမယ်။အဲ့ဒီအပိုင်းတွေကိုမတွားခင်မှာကြာပြရနေတဲ့ကျွန်တော်ကဘာကိုပြောချင်သေးလဲဆိုတော့ဒီအတမ်တွေဟောလာအိုင်းယွန်တွေနဲ့ပတ်သက်ပြီးတော့နည်းနည်းလေးဟိုသင်္ကန်းစာတစ်ခုနေနဲ့ချက်ပြီးတော့ပြောပါမယ်။အဲ့ဒီသင်္ကန်းစာလေးပြီးမှဒီ SiO2 ဟာဘာကြောင့်ဖြစ်လာသလဲ။အဲ့ဒီမှာကျွန်တော်တို့ကအောက်ဆီဂျင်ကိုဘယ်လိုဖယ်ထုတ်မလဲဆိုတဲ့အပိုင်းကိုကျွန်တော်ဆက်ပြီးတော့ပြောပြပါမယ်။အဲ့တော့ဒီအပိုင်းကတော့ဒီဟောလာ ควสိုတ e ah, ဲ့ material ကိုရလာတဲ့ရလာတဲ့နေရာထဲမှာသူက iquas က SiO2 ဆိုတဲ့ silicon နဲ့ဟိုလာ oxygen နဲ့ကိုဒါရောနှောနေပြီးတော့มาប완လာတယ်အဲ့ဒီနေရာမှာ oxygen ကိုကျွန်တော်ဖယ်ထုတ်មယ်ဟုတ်ပြီเนาะအဲ့ဒါမှာ silicon ရမယ်ဆိုတဲ့အပိုင်းလေးကိုဒါစပြီးတော့မိတ်ဆက်တာဖြစ်ပါတယ်အဲ့တော့ SiO2 ဘယ်လိုဖြစ်လာသလဲအဲ့ဒီထဲမှာဘာတွေបាတလဲပေါ့เนาะဒါနေပတ်သက်ပြီးတော့ atom တွေအကြောင်းကိုကျွန်တော်ဆက်ပြီးတော့ပြောပြပါမှာအဲ့တော့ဒီဥစ္စာတွေကိုဒီမှာပဲအဆုံးသတ်ရှင်ပါတယ်ဂျေဇုပါ